ကြည့်ပါလားကဲအလုံးညာသံဘေကိုမေ့မဲ့လိုက်ကြည့်လိုက်အနန္ဒသုံးလက်မအလျားကဆန်ငါးပေအဲ့ဒီပြင်းများတပြားကိုမြေကြီးပေါ်မှာချထားမဲ့ဆိုရင်ကဲအဲ့ဒီပညာပေါ်မှာမဲ့အောက်ကိုလိတ်မကြအောင်လမ်းလျှောက်ပါလို့ခိုင်းလို့ရှိရင်လျှောက်နိုင်မလျှောက်နိုင်အလုံးဖြေစမ်းမြေကြီးပေါ်မှာချထားမဲ့ ไอ้ดิเตตาเจ้ามาเบิกโหเล่มมาจะเอาล้างชอบปาลุกไข่เลยเสี่ยวไหนมาชอบไหนชอบไหนมาเด้ทุกข์ก็เพียงอุเพ็ดเออเราชอบไหนมาเราล่ะชอบไหนมาเด้อ๋อชอบเยอะไปก็จี้ชอบเยอะไปไม่ต้องรู้เล่มจะแล้วเบิกมามีจี้สิเด้ไม่สิล่ะเอ้าแล้วเบิกมามีจี้สิเดี๋ยวตีนี่ดอกไม่ต้องรู้ช่อจะก็ตีมาได้ล่ะไอ้เราไม่ชอบเยอะล่ะชอบเยอะล่ะ เออไอ้ดอกยุ่งจี้เจ๊กก็สิเดงาช่องไหนเน่สอยุ่งจี้เจ๊กก็ยานงเปียสิเดไอ้ดอกช่องจี้เล่มมาจ้าสิช่องโลยะไม่เอาล่ะไกลน่ะไอ้ติดตามเปียโลอัฐก็ 35 ไอ้ตีเมซอละอติกะยุ่งจี้เจ๊กก็ย่อตั้วสิบีบ่ย่อสิแลเอตตาจ่องช่อลุไม่อยากบ่ตะเกเล่ช่อจี้เล่จะเดดาเพียงก้าวมีแก่ยุ่งจี้เจ๊กมิอ่อนลุไล่แมอะริติดตาเปียเล่ก็ตรองก้าวหนูยินซงปฐมยีจี้บ่ฉะลาช่อไคย่อตั้วย่อบิ่ดอมังปอก็ตะเบี้ยเม็ดไล่แมช่อซ้ําไม่อยากล่ะบ่ลุย่าล่ะดอกเล่จะยินแลบ่ดอกตะเบี้ยเว้ အဲ့ဒီတပေးကိုနေအောင်ရှောက်မှာနေပေမြင့်မဲ့သုံးပေမြင့်မဲ့လေးပေမြင့်မဲ့နောက်25ပေရှောက်လို့မရဘူးလားအာစကတွေထဲမှာအာမောမဘေးနဆယ်လောက်မှာကျိုးတန်းပေါ်7C အဲ့ဒါရလဲတော်ကောင်းတို့နိဗ္ဗာန်သွားခြင်းလက်ပဲရပြီနတ်တရားတတိအောကံအောကလေးပါသဒ္ဒတရားနဲ့ကုရမယ်ဟောလာပညာရေးလက်ကြည့်စံဝဲပြဒီနေ့ငါဆယ်တန်းအောင်စီမယ်ယုံကြည်ချက်ပြင်းထန်လေးလေးစံပို့ချက်လေးလေးပဲသူကအောင်လဲအောင်နေတော်ကောင်းတို့ဟုတ်မထင်ပါဘူးငါတော့ကြောက်မထင်ပါရဲ့ဆိုသွားပြီတာဟုတ်ကလားအေးအဲ့ဒါပေါ်တော့ယုံကြည်ချက်ဆိုတာသိရည်ကြည့်တယ် ดาเพียงก็มียุ่งจี้เจ็ดตะคู่ยัดไล่เหย่นอกถะเมธากองตัวจี้ปาตัวเหย่นอกถะต้วยเงรีไล่ปาลาตะลุตัตตะเตยะเลยยัดละกะยอนอกถะ6คู่ละอลกายะละไล่มะทันตะวริยะตติตมาติปัญญายะมะลาวล่ะเอ้อดาเปียตะดาตีละตุตัสสากะปัญญาหิรินะออตัปปะบะนะเมียวแลขอนะเมียวเอ้อดาบาแลตรอกองอุษาขอนะปา ပါခန္ဓာပါလဲသရကောင်းတော့အဲ့သရကောင်းတော့အဲ့သရကောင်းဥစ္စာခန္ဓာပါများရလိုက်ပလားဆိုရင်လုပ်ငန်းတွေလုပ်တာလကုတ္တရနဲ့မှလည်းအောင်မြင်မှုပန်းတိုင်အဲ့ဒီယုံကြည်ချက်ကလေးမျိုးလောက်ပဲဥမယ်အစံတံဘယ်နှမျိုးတဲ့နံပါတ်တကပတ္တာဒဒဒတိကပတ္တာဒဒဒ အဲ့ဒါတရားကယုံကြည်ချက်ကညာကင်းတယ်အသိညာမရှိဘူးဟုတ်လားညာနဲ့ဝေပြုတ်တာသဒ္ဒတရားလို့ပါဠိလိုခေါ်လိုက်မြန်မာလိုပြောရင်တော့အသိညာမရှိတဲ့သဒ္ဒတရားအသိညာမပါတဲ့ယုံကြည်ချက်ပညာမဲ့တဲ့ယုံကြည်ချက်အဲ့လိုအသိလေးမှညာမဲ့တဲ့ယုံကြည်ချက်ကတလွဲတချောတေကိုသာယုံတတ်တယ်ဘာတွေယုံတတ်လဲအာအလွဲတွေမှတွေရှောက်ရောက်ဘုံကြီးကိုယ်ကိုယ်လည်းဘုံကြီးအတုမှအစ်ထင်းသူက အစိကောအတုထင်းပြောင်းမြန်နေပေါ့အဲ့ဒီသရတရပတ္တသတ္တကပညာမဲ့တဲ့ယုံကြည်ချက်တွေကသူတော်ကောင်းတော့မခိုင်ခံဘူးအပြောင်းအလဲဘလောင်းမလဲမြန်နေဘလို့ရအပြောင်းလဲအာမခံချက်ရှိရလားဟာအခုတည်းမျိုးပြီးတော့တောကြတည်းမျိုးဖြစ်တယ်ပညာမဲ့တဲ့ယုံကြည်ချက်နမ္မနိကအောက္ကပနသတ္တအသိပညာနဲ့ရှင်တဲ့ယုံကြည်ချက်ရောက်တော့ ဘာသာတရားပေါ်မှာတကယ်လားယုံလိုက်ပလားဆိုရင်တသက်လုံးယုံပြီအသိပညာအခြေခံပါတာဆိုတော့သူကကိုယ်တိုင်စာပေတွေဖတ်တယ်တ
Tanya dama goreng syumat de. Elu syubido ma bauda batago yona sudo. Bantu pshetche mabjet de tadataya. Balo ya. Dambo wa do amakane puduze mawa. Dambo wa do amakan dimasi de tudo gaun tuha. Eri okapana tada asena yaudelu nyabade. Diwa bebada rega basane be khone khone malaito. Bauda batama bauda bata. ဒီတက်တော့မြည်ပြီဆိုဩကပ္ပဏတတာမြညာရှင်တဲ့တတတရားပါတယ်တော့ရသူလက်ဘဝကိုရင်တော့မသေးကြဘူးဘုဒ္ဓရှင်ဘဝဆိုနာမဝမာဒီတတတရားပါမတော်ဘာနာယယုတ်ကြည်ချက်ပါမတော်ဘောနံပါတ်3ကအဓိကမတတအရိယာကြည်ရတတတရားသောတ္တဗာညိမယယုတ်ကြည်ချက် သောတာပန်တော်ကောင်းတို့ဘာသာတရားယူကြကအသက်နဲ့လက်ယူတာပြီဘာနဲ့လဲသွားလဲတရကတော့ကြည့်လိုက်ပါလားသုတ်ပဗုဒ္ဓလူလူကြီးသောတာပန်ဖြစ်တဲ့နေ့တရားမင်းဆင်းလာဟဲ့တရားမင်းကဟဲ့လူလူကြီးဂေါတမဖရာသည်ဘာမှဒိဋ္ဌိမရှိဘူးတင်ရတေကအကုန်မှတ်တယ်လို့မင်းဖရာတရားကိုစောကန်းပေါ်ကပြောရရင်ငါဟာတရားမင်း မင်းရဲ့နူနာယောဂကြီးကိုလည်းပြောက်ပြီးအောင်ငါကုဘေးမဲ့ကိုလည်းချက်ချင်းတစ်ထည့်ပြရလို့ဘေးမဲ့ဖယားကိုကြီးစုကန်းစကမင်းပြောတာလို့သောဘဗုဒ္ဓလူနူကြီးသောတာပန်ကြီးကိုသွားတရားမင်းခိုင်းမှုတယ်အာရေးရတလူနူကြီးကတဲ့မဲ့ငါမှာတရားတရားတစ်ထည့်ပြည်စီမရှိရင်နေတဲ့ငါဖယားကိုဘယ်တော့မှမစော်ကားဘူး ဒရဂအတာအဓိကမတတာပြောကြည့်ပါတရတဲ့အဲ့လိုတဏ္ဍာရမြပိုင်လာဗလာဆိုအစင်နာမြင့်မီမတူဖြစ်ဖြစ်ဘဝတမပြတ်တဲ့တဏ္ဍာရတော့ကြည့်ပါလားဆွန်လန်းဆိုဖျားကြီးအလောင်းလျာတကရထောင်းညာ89နှစ်တဒင်းကျွလာပြကျဆက်သွဲနေမှာညာဖြစ်တော့မယ်တဒင်းကျွလာပြကျငါးရဲ့နေ့ရောက်တော့ဆွန်လန်း၆ထဲမှာဆွန်လန်းဆိုဖျားကြီးတရားရှိမှာ ထွက်လေထီဝင်လေထီထီတိတတိထွက်လေထီဝင်လေထီမှာအဲ့လိုမှာတော့တရကောင်းတော့ခေါင်းငင်ကနေပြီးတော့ဝီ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 နဲ့အတန်ကြီးအစတော့ရိုးရိုးလေးမှတ်တော့ဝီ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 နဲ့အတန်ဘုံမြန်အဲ့ဒါကြီးမြင်တော့ကြတယ်ကြတယ်ကြတယ်မှမပြဘူးအဲ့ဒါနဲ့အဲ့ဒါမပြောက်တဲ့အပြင်ဘာဖြစ်တော့ရထဲပြန်ကြီးကသူ့ဒီကိုဆင်းလာပြီ မျက်စီတဲ့မြင်ရမြင်တော့မြင်တယ်မပြောက်တကယ်မြန်လာဒီထပြန်ကြီးနဲ့ဒီအတန်ကြီးကအဲ့ဒါနဲ့ဆလုံးဆပြားကြီးကမြင်လို့ဖွင့်တက်တဲ့ခါရောက်တော့သူ့ကိုယ်လည်းထပြန်မော်ရောက်နေပြီသူကိုယ်တိုင်ရမနေဘူးလားရောက်တော့မြင်လို့ဖွင့်ကြည့်တော့ဟာသူ့ရှိမှသိချောမောလှပခါညားတဲ့လူကြီးတရားလက်အုပ်ချီနေတယ် ไอ้หลูจี้เนี่ยนำมาหลูจี้อ่ะเลยอ่ะเลอ้อฉีตะกาจี้อ่ะป่าดอตะบี้ดอตะจาเมนอกกะก็ตะบี้ดอตุกะโลกัปปะละนามญีเลบาลุปิมาหานะตะบาปอบีลุนับปิมานามเมจอลุอศีพะยาโกลาบี้ดอเป็ดนาอมายานะหมดได้บ่บ่ฮู้บ่ล่ะอภิเษกสีปอดาบ่าบ่ปอดาบ่ล่ะ ဘုရုဇင်ဘောအနေနဲ့အဲ့ဒီမိမျိုးထင်ရင်ပါတာပေါ့နတ်ပြလိုက်တော့ပါတော့တော့အဲ့ဒါဆွန်းလုံးစော်ဖျားကြီးကအနာကံဖြစ်နေပြီဘာဖြစ်နေလဲအဓိကမတတအလုံးခိုင်ခနဲ့နိဗ္ဗာန်အတွက်အသက်လဲပြီဒါကြောင့်ဘလောက်ပဲတရားမင်းကစည်းနေပြခေါ်ဆွန်းလုံးစော်ကြီးမလိုက်ဘူးအဲ့ဒါသတင်းကျော်လာပြီကြောင့်ငါးရက်နေ့နောက်ထပ်တော့ကောင်းတို့ ဘာနည်းပဲမှတ်မလဲတပတ်ကျော်လောက်မှတ်တာရဟနာဖြစ်ခဲ့ပြီ။ဒါကြောင့်အဓိကမတ္တတအရိယာဖြစ်တဲ့အစ်သောတာပန်အနေဆုံးဖြစ်မှာခံယူချက်တဏ္ဍာရဟာမြဲတယ်။ဘာဖြစ်ပါလဲ?မမြဲဘူးလား?ဟဲ့အဲ့ဒါကနံပါတ်3ခါကလာဘနုတ္တရိယအမြင့်ဆုံးကိုပိုင်ဆိုင်ဆိုတာအဲ့ဒီတဏ္ဍာရနဲ့ပိုင်မှန်ရတယ်။နံပါတ်4ကတော့အာကမတ္တတအလုံးပြပါတဏ္ဍာရဲ့ အလုံးပြပါတယ်။အော်ဒီပါကိုမဖြစ်မချင်းမေးနေမှတိတ်ကိုနှုတ်ကိုကြီးကောင်းမစေ။ပါတယ်။အာဂမတတာထပြောပါတယ်။အာဂမတတာတရားကဘာလဲ?ဖယံအလောင်းနေမှာရှိတဲ့တတာတရား။ဖယံအလောင်းတော်ကြီးများဖယံဖြစ်ခြင်းနဲ့ခံယူချက်ယုံကြည်ချက်ဟာဘဝပေါင်းထောင်တောင်သိက္ခာမပြတ်ဘော။ပြည့်ရလား?
အဲ့ဒါကောင်းအဲ့ဒါနံပါတ်3ကလာဘနုဒရိယကိုင်းသွာနံပါတ်4ကအနုတ္တတနုဒရိယမြင့်ကြပိုင်ဆိုင်တရိယနိုင်မှုနံပါတ်4ကတရိယတရိယရဲ့နေရာမှာလဲအနေစားရှိတဲ့အလတ်စားရှိတဲ့အမြင့်စားရှိတဲ့ဘောအမြားဖြင့်ဘာတရိယကြတော့ဇဏိမယသမိတ္တနဲ့စိပါဥစ္စာအပြောအပရိယတရိယကြတယ်အဲ့ဒါတွေတရိယလောအာကြည့်တော့ အသက်ရှင်တော့မှတတိယတကတော့တော်သေးတယ်။အာငါသားလေးကြောင့်တရားအောင်။ငါရဲ့ဇနီးမယသမီးသားတင့်အောင်တင့်တယ်ထတဲ့ဘွားဖြစ်ရလေအောင်။အသက်ရှင်တော့စီးပွားရှာတော့မှတတိယတကတော့တော်သေးတယ်။တော်ကောင်းတို့။သေကာနိတတိယရဒုက္ခပဲ။ဘယ်အချိန်လေးရဲ့။အားလုံးပြောဘယ်အချိန်လေးရဲ့။အာတခါတော့ငါရွာတွေ့ရညီကိုနှစ်ယောက်။တရားကတော့သိခင်တာပဲ။ အကြောင်းမသိလို့ညီကိုနှစ်ယောက်ခရီးသွားရင်ညီလေးကလည်းအကိုကြီးမခွဲနိုင်သစ်တရိယအကိုကြီးကလည်းညီလေးကိုမခွဲနိုင်သစ်တရိယညီကတော့ကြားရှိခွဲလို့မရဘူးတဲ့အရန်ခင်တဲ့ညီကိုနှစ်ယောက်အဲ့ဒါတနေ့ရောက်တော့အကိုကြီးကအိမ်အောင်ကြလိုက်တော့ညီကလေးကအကိုကြီးနဲ့မခွဲနိုင်လို့အကိုကြီးရဲ့အိမ်ကိုလိုက်လာပြီဟောရောက်တော့ညီကလေးနဲ့မရင်းနဲ့ကြိုးချင်းထားတော့ကြိုးချင်းညီအိုးချင်းထားတော့ အိုကျင်းထီသွားရောအဲ့ဒါနဲ့ဖောက်ပြညအဲ့လိုဖောက်ပြတဲ့ခါရောက်တော့အဲ့ဒီမရင်းဖြစ်တဲ့ပုဂ္ဂိုလ်ကမတ်တော်မောင်းနေတဲ့ငါနဲ့လွတ်လွတ်လပ်လပ်နေရအောင်နဲ့အကိုကြီးကိုတတ်ပါဘာကိုတတ်ပါတဲ့အဲ့ဒါနဲ့ညီလေးကဗျာကျွန်တော်အကိုကျွန်တော်သိချစ်တယ်ကျွန်တော်သိခင်တယ်အခုလဲလွတ်လွတ်လပ်လပ်နေရတာပဲဗျာမတတ်ပြရစီနဲ့လို့တော့မယားက အကျဉ်းဖာမှာပြောပါများတော့မယားစကားအောင်သားပြီ။ကဲကျွန်တော်တတ်မယ်အခုကိုတတ်မယ်။ကဲအဲ့တော့သူကအကွက်ဆင်ပေးတယ်မယားက။ကဲမင်းကဟောဒီရေတင်းကြီးကိုယူ။ဟောရေတဖာမင်းစိတ်မှာမြင်းစိတ်မှာမင်းကခြုံထဲမှာပုံနေ။နင့်ကိုကလှုပ်လိုက်မယ်။အဲ့တော့အကိုကြီးလဲတော့ကလည်းပြန်လာရော။ဇနီးမယားကမိမတို့မူယာမာယာနဲ့ သူရဲ့အကိုကြီးကိုရေစမှတ်တော့ပြီးတော့ခေါင်းဆော်ရအောင်အကွက်ဆင်ပေးလိုက်။ဟာအစင်းတဲ့တယောက်နဲ့ခင်မုန်းနဲ့ခေါင်းဆော်ရပြင်းထန်အဲ့ဒါပေးလိုက်။ဟာအကိုကြီးကငါဇနီးမင်းငါ့ကိုသိကျင်တာတာပဲ။ငါကိုသိအကျဉ်းသားကြီးတာလောကငါ့တဲ့ကံကောင်းတဲ့ယောက်ျားရှိဦးမလား။ဟုတ်မဲ။သူကသေလန်းသွား။ဘယ်သွား။အဲ့ဒါနဲ့တတော်ကောင်းတို့အရင်အကိုကြီးကမိမကိုသတိရတဲ့စိတ်နဲ့ အဲ့ဒီမဲ့မြေကန်းကိုသွားပြီးတော့ခေါင်းလေးငုတ်ပြီးတော့ခေါင်းအားရှော်လိုက်မှညီကလေးကရေတင့်နဲ့ထွက်ခုတ်လိုက်လို့ပေးစားပြီ။အဲ့ဒါခေါင်းပြတ်ပြတ်ရေတဲ့ပါသွားသေးရော။သို့တော့ရေတင့်နဲ့လေဘင်းကိုအဖျက်လိုက်ကလေးပါဘုရုသရိယာတော့မယသရိယာတယ်ဘသရိယာတော့ဘသရိယာတော့ဘယ်ကိုသရိယာပါ။ အဲ့တော့မယကိုသရိယာသေးတော့ဘယ်ဖြစ်သလဲအဲ့ဒီအိမ်မှာလင်းမွေကြီးဖြစ်ရှာပြီဘာဖြစ်သွားလဲအာအဲ့ဒီမှာသွားမွေကြီးဖြစ်ထလက်တော့ခါသူ့ရဲ့ညီကလေးနဲ့ဟောလာခေါနာကပါလဲသူ့ရဲ့မယမြန်အနီးကနေလိုက်ရဲ့မွေကြီးကရှူးရှူးရှူးတော့ဝိုးတို့ခုန်ချအာမွေကြီးကနှစ်ယောက်ခလဲကခုန်ချတော့ပထမတော့မရိပ်မိသေးဘူးနောက်တော့နှစ်ခါသုံးခါခုန်မှများတော့ ညီလေးကတော့မရေးပြီးသေးဘူးမယားကအင်းတလောက်တော့ငါတို့နေရအလုံးနဲ့လိုက်ရင်ဒီမွေးကြီးခုံကုန်းချဖို့ထားရင်ဒီမွေးကြီးအေကန်နဟိုအကောင်ကြီးလေလာဘယ်ကောင်ကြီးတဲ့ဟိုကောင်ကြီးပါဘယ်ကောင်ကြီးတော့အဲ့ဒါနဲ့တက်ခါတဲ့ဒီကောင်ကြီးကဟိုကောင်ကြီးနေမှာပဲဆိုပြီးတော့ကိုင်မတ်တော်မောင်းဒီမွေးကြီးကိုတတ်ကြဇော်ရဲ့ ตัวดีมวยจี้อ่ะตู้หยอกจ้าวนซ่าน่ะห่มบ่ปี้อ่ะตัวนั้นเลยเนี่ยเนี่ยจะโชว์ตัวนักคลีอยากจี้เด้เอ้อแล้วเลยตัวมวยจี้อ่ะไม้มาตัวก็ไม่ทราบไปเด้มัดแล้วมวยจี้อ่ะกระกอกจี้ถองล่ะอีห่มบีดาห่มกอกจี้เด้อะนี่ยอดตัวมวยจี้ก็ตัดจ้ะซวยแล้วมัดต่อมองเนี่ยตําเป็นแล้วมวยจี้เตช่าบีดาแล้วมวยจี้อัตถะขายได้เฉยมามายาก็ตริยะลุ่มหมดไอ้ไอ้มาคุยมาจี้อ่ะไปมาคุยคลีผิดช่าเด้ ဘာဖြစ်ရပြတော့မထာနာဇနီးမယသမိသားမိသားသိခင်လောအချင်းအဲ့ဒီအိမ်မှာပြန်ခွေးတို့မွေးတို့ဖြစ်တတ်တယ်။
ไอ้นั้นน่ะขวยเปียนဖြစ်ခွေးဒီကလေးအဲ့ဒီခွေးကလည်းခွေးလို့မနေပဲနဲ့အဲ့ဒီမိမ့်မှသွားလေရနောက်ကတကောက်ကောက်လိုက်တယ်အဲ့ဒီခွေးကလိုက်ပါမြတော့သူ့ကိုမျက်ကြည့်ပြမခောင်းလိုက်ပါမြတော့မရကအင်းဧကနာဆက်လာလောက်ပါဟုတ်ဆက်လိုက်ပါပါတယ်အော်ဟိုကောင်ကြီးလေးလားလောက်လိုက်သမားဩပါတယ် အဲ့ဒါနဲ့ဟောကောင်းကြီးလေးလာဆိုပြီးတော့ကြိုက်မတ်တော့မှဒီခွေးကိုတကြအစိုးရဲ့တလိုက်ပြရခွေးသွေးရောအဲ့ဒီကခွေးကသက္ခာဏီတက်လိုက်တဲ့အခြေရောက်တော့မညာကိုတရိရတဲ့စိတ်ကမကုန်သေးတော့အဲ့ဒီအိမ်မှနွားဖြစ်ရှာပြီဘာဖြစ်ရှာပြလဲနွားဒီကလေးအဲ့ဒီနွားလည်းနွားလို့မနေဘူးကဖြစ်ပုံကကိုယ့်ကောနွားလို့နေပါလားမနေဘူးတတ္တဝါကနွားဖြစ်ပြီးစိတ်ကယောက်ျားစိတ် အဲ့ဒါနဲ့အဲ့ဒီမိမ့်မှသွားလျာနွားကတကောက်တကောက်လိုက်တော့မျက်ခြေပြမခန်းနေအောင်လိုက်နေတော့မယားကအေကနာခုမှဆင်းပြေးသွားဟုတ်ကဲ့လားအေကနာဟိုကောင်းကြီးလေလားအဲ့ဒီမှာကမတ်တော်မောင်းနွားကိုတတ်ကြအစိုးရဲ့နွားသေးပြန်ရောမနှဘွားသေးသွားလေးဘွားအဲ့ဒီလေးဘွားတက်ခါရပြီးတဲ့ခါရောက်တော့နောက်ဆုံးနွားဘွားတက်ခါရတဲ့ချိန်မှလည်းအဲ့ဒီဇနီးမယားကဘာလဲ ဟုတ်လားသူ့ရဲ့မယားကိုတန်တာပြီးတော့သေလို့အဲ့ဒီခါရောက်တော့သူ့ရဲ့မယားရဲ့ဗိုက်ထဲမှာလူဝင်စားဖြစ်ရှာပြီ။ဘာဖြစ်ရှာသွား။အဲ့တော့လူဝင်စားလဲကောင်တော့ဖြစ်ကြရောဗျောင်းမြန်ဖြစ်ပြီ။ကလေးလေးလဲဖွားရောက်ကြကလေးဖွားလာပြီ။အဲ့ဒီရောက်တော့ဇနီးမယားကသူ့ရဲ့သားလေးကိုတုံးနေအောင်ချစ်တဲ့သားကအမေကိုင်းလို့မယားတော့အလေပြီ။သူ့အမေလည်းနဲ့ထီလန့်အော်တယ်ကလေးက อ๋อเล่บัวตักขันทายาดาบรรณบัวอะไรอย่างดอกอเมถิละยังละออกะเลกะนอกดอกโนต่ายทาดอกมาโนตีกะเลกูซากะเลยะปะตะแท้เปอเมกะถิโลมะยะอ๋ออเมกะดอกต้ากูอ้ายะปายะป่วยเผ็ดพี่ดอกโนต่ายชินเนมิกิงเยอเลถะต้ากูป่วยเผ็ดโนต่ายชินเดเอ้อรามามิกิงอ้ายะตะเดกะเลกูฉิ่นล้นล้อมิกิงเยเมตตาบ่อ အဲ့ဒါမိခင်ကသားကိုအားရပါရပွေ့ဖက်ပြီးတော့နှုတ်တိုက်ချင်တဲ့သားကအထိခံရလားအဲ့ဒါနဲ့သားလေးကကြီးကြီးပြီးတော့လာနောက်တော့တန်တဲ့နဲ့နဲ့သုံးနဲ့အသက်ကြီးလေးအမေနဲ့တွေ့မခံရလေအမေတို့ရင်လှအောင်နောက်တော့အဖိုးရင်ဖွားရင်ရောက်သွားမရောက်သွားအဲကလေးကငါနဲ့ကြောက်နေခေါနနှစ်ရှင်းနဲ့ကလေးလေးကကြီးလာအမေကသားကိုချစ်လန်းလို့မခွဲ့နိုင်အောင်ဖြစ်သားစီကိုလည်းသားကပုံနေ အဲ့တော့သားကပုံအမေကခါတဲ့သားစုံနဲ့ဒုက္ခရောက်အယုဘောအယင်းလို့ပိတ်ချုံအဲ့တော့မှအဖိုးနဲ့ဖွားကသားရဲ့အဲ့ဒါမင်းအမေမင်းအမေလာဘာကြောင့်မင်းအော်ပြနေရတာလဲမင်းအမေခုတော့ဒုက္ခရောက်နေပြီအယုဘောအယင်းပိတ်ချုံနေပြီသားရဲ့ဒီတကမင်းအမေလာရဲ့မင်းဒီပြလိုက်ပါဆိုတော့သားကငိုပါလေရောအဲ့ဒါကျွန်တော်အမေမဟုတ်ဘူးအဲ့ဒါလူသားကောင်းပါကြီးဘာကောင်းပါကြီးတဲ့ အဲ့ဒါသားကပြန်ပြောပြီကျွန်တော်သူတို့တယောက်တည်းပဲကျွန်တော်ကိုမြေကမ်းမှတ်တတ်ခဲ့တာသူ့ဘောသားရောစေမကုန်လို့အဲ့ဒီအိမ်မှာဘာဖြစ်ခဲ့တယ်လဲမွေဘဝအဲ့ဒီနောက်ပါလဲခွေဘဝအဲ့ဒီနောက်ပါလဲနွားဘဝအဲ့လိုအချင်းချင်းသူ့ကြောင့်ဒီအိမ်မှာတလေးစားဖြစ်တော့အချိန်တိုင်းအသက်ခံရတယ်ရင်နာလိုက်ပါပြီတော့ဘိုးရဲတန်ကိုယ်တဲ့ခံလေးပေါ့ အဲ့ဒါမြည်လေးကဘဝပြန်ပြောလို့ငိုတော့မှအဖိုးပါတာဝေကရသွားပြီ။ဘာရပါလဲ။အဲ့ဒါနဲ့ကဲတာဆိုငါမြည်တို့ပြေးကြအစိုးရဲ့မြည်ဖို့နဲ့ရောက်ထွက်ပြေးပြီးတော့ဖရာအကြောင်းတော်ရောက်တရားဓမ္မပေါ်လိုက်တဲ့ခါမှညာနာဖြစ်ခဲ့ကြရပြီ။ဘာဖြစ်ပါလဲ။အော်အဲ့ဒီအကိုကြီးဟာကိုဘဝတဲ့ညာနာဖြစ်ရမယ်အကိုကြီးတို့တော့ကောင်းတို့ မယားသက်ခါတဲ့ဘဝမှာဟောက်လာမြေကန်းစားမှာယင်းတင်းတဲ့ခုတ်သက်ခါဘဝမှာယန္တာဖြစ်ရမှာအဲ့ဒီဘဝမှာယန္တာဖြစ်တာပါကြောင့်လဲမယားဘောတန်ရောစဉ်ကြီးလွန်လာပါကြအာတန်ရောစဉ်ကြောင့်ဘဏ္ဍဘဝလယ်လဲရသေးတော့လေးဘဝကောင်းတဲ့ဘဝလာဆိုးတဲ့ဘဝလာသေတဲ့ခါကိုသေခြင်းကောင်းလားသေခြင်းဆိုးလား ဒါတော့ကောင်းတို့အနုတ္တတာနုတ္တရိယသတိရတဲ့နေရာမှာဇဏီမယသမိသားနဲ့စီးပါးဥစ္စာသတိရတာမျိုးကတော့အသက်ရှင်တုံးမှတော့တော်သေးတဲ့ဝိညာဉ်ချုပ်ခန္ဓာနည်းရင်ဒုက္ခပိလိမ့်မယ်။ဘာပေးမလဲ။အေးအဲ့တော့တော်ကောင်းတို့ကဲဟောလာခင်နကဗရိဥခင်ညာခင်ကလေးကဟိုလိုအောက်မိလာအော်တနေ့တို့ခွဲကြရမှာဘလို့ရဲ့
อายะถาบอกาบอโตขณะขีตัวเอเตซုံนั้นลุตายะอมิยะอมิยะญีโกยะลุยะถาบอมาขีตัวเอเตซုံยะดะลุกู้บูดาจะยะโกสินยะเลยแมบะลุเรเออะลุผีถาจาอะนึ่งซုံตรีเมียจะบาเนไกตัวอัลลาซากะบาเลลอกีซีวาชานีเดลอกีปัญญาดิลอกีจัมมายะปัญญาดิสัมมุลุมุอะตะปัญญาเสอะตะปัญญาดิ เอตตะตริยะระกะอัลลัตตังสาบะตังสาบะเลกะอะเมนซุงตริยะจะบาซุเยเมงเวเปตตะลีบาฉิตตะฉิตตะมิอะปองนุยอมปุคคะละอะจินปุคคะตะตงตะหยอกติตะถาคะตังวาพะยาศีโกรอมะโกละกาวตะถาคะตะตาวกาพะยาศีเยตะวีตะตาวกาโกละกาวอะนงตะติกะถาคะตะกะตริยะจะอะเวกงอิอิตะอะติโลพะยาศีเยตะตะนาดอจีเน ရာကောင်းတို့မြင့်ကြပိုင်ဆိုင်သရိယာနိုင်မှုပြုစုလုံကျွေးငါကဘာပါလဲပြုစုလုံကျွေးအဲ့ဒီမှာသောကောင်းတို့အနိုင်စားရဲ့ပြီးတော့အလ္လာဟ်စနဲ့အမြင့်စားမရှိနိုင်ဘူးလားအနိုင်စားကဘာတွေလဲသောကောင်းတို့ကိုယ့်ရဲ့ဇနီးမယားသမီးသားတွေကိုပြုစုလုံကျွေးတာကအနိုင်ဆုံးသောလုံကျွေးခြင်းဘာလုံကျွေးခြင်းလဲအနိုင်ဆုံးသောလုံကျွေးခြင်းမှာ အလ္လာဟ်တန်ဇာကတော့ဘာလဲသရောကောင်းတို့ဒါနလိုက်တဲ့ဝင်လာပြီးလောကီကုသိုလ်တွေဘာတွေလဲအာအဲ့ဒီလိုသရောကောင်းတို့လှုပ်ကြွေးတဲ့အမြင့်ဆုံးကိုပါလှုပ်ကြွေးအောင်ကြိုးစားပါကောလဲအမြင့်ဆုံးပါကောလဲအဲခုနကတတိယတဲ့တဲကအချိန်ခန်းလာပါတယ်အနန္တသောကောင်းတို့သရိယဇာတိအမြားကြီးတွေက၄ခုနေ့တိုင်းသရိယကြပါဘာနာခုရဲ့နံပါတ်တကဗုဒ္ဓနုတ်တတိဘာဝနာ ဘယ်ယံကုန်တော်တွေထက်ခါတက်ခါပွားကြပါနံပါတ်တကမရဏနှုတ်တတိကမ္မထာသေခြင်းကိုထက်ခါတက်ခါဆင်ញံနံပါတ်သုံးကမေတ္တာဘာဝနာဘာဘာဝနာရဲ့နံပါတ်လေးကအတုပဘာဝနာအဲ့ဒီလေးကနေ့တိုင်းနေ့တိုင်းသတိရကြပါဒီတဲ့မျက်နှာကဝိပဿနာဘာတဲ့တရားဓမ္မရှုမှတ်လို့ခန္ဓာကိုယ်ကိုအမြဲတမ်းတတိထားနိုင်ကြပြီဆိုရင်အဲ့ဒါမှအမြင်ဆုံးကိုသတိရခြင်းဘာသတိရခြင်းလဲကိုယ်တော်နံပါတ်၅ကပြုစုလု
Bozi daga bale na dego buzo ba. Bale buzo ya bale ti mita bu ba amya we ba. Namba nega na chitte gathari yubi ba. Eri na che lo ye. Bozi da buzo da lo lo bi. Nau ta abu asa lo ne zaya malu rabo. Balam le mita bu ba amya we ba. Bido na chitte gathari yubi. Ada meda tauda mengla tauda ada nadia tauda jeren nabi ba le mahatamya tauda ne dhamma seja ari nga bau yupe ada na puzo ni long lok ta bi namba ne ga manita longa lowa me ara ga nat de go myan no ba belo myan no ya ba le tro kaun no nat de go dana pyu ya me ba lok ya me le Nadigo puso pataya mala dana piwa mala dana piwa me omau namino sana yen saja ba lo kui nga sada tamengo be julai ba dana piw ada men nadigo cuide kan nadi samasa rogau no tungta deni
Nadi sama sa agak kadang niaga do. Nadi yang bila asasa biasa aja. Biasa aja lo ayat dan lawa masih do busui nak aman dekai satu ada. Ada nasab nadi yang bila jangan asasa kuasa aja lo ayat dan si dia soye. Adi nadi dekai masabu. Pauniya santa bila yoya nak bawa nadi mandung dek kena menglu biade. ဘုန်းကြီးဆရာအားလုံး339ခုနှစ်ရှိပါတယ်ဓမ္မမိမှာယုရိယမ93ရှိတယ်ဒီဘက်မှာ23ရှိတယ်အိန္ဒိယမှာ33နဲ့33ခရေယုရနှစ်ဒီသမိုင်းကြောင့်မရေရဘူးရရသလားကဲဒါအဲ့ဒါရှိတာမရှိတာနောက်ထပ်ပေါ့ဒါနပြုနိုင်တယ်ဘာလို့နိုင်လဲနောက်ပြီးတော့နတ်တွေကိုမနှောက်ရှက်ပါနဲ့နတ်တွေက အဲ့ဒါတွေကိုသာမဟုတ်ဖဲနဲ့သွားပြီးတော့သိကိုမန္တလေးတရဏဂစ္ဆာမိကိုကြီးကျော်တရဏဂစ္ဆာမိအဲ့လိုများဖြင့်အဲ့ဒါဒီအနေဆုံးကိုပြုစုလုပ်ကြည့်နေကြတာဘာလို့ကြည့်တာလဲအနေဆုံးနောက်မိစ္ဆာဝါဒရှင်နေတရားဓမ္မတက္ကမြင့်နဲ့သီလပြည့်နေတဲ့ပုဂ္ဂိုလ်တွေအဲ့ဒါသွားကြွေးမွေလူတန်းနာလဲအနေဆုံးကိုပြုစုနေတာဘာပြုစုတာလဲအလန္တသကဘာလဲ ဆရာမိဘဆွေမျိုးသားသမီးမိဘကိုပြုစုလုပ်ကြည့်တာကအလ္လာတန်းသာလုပ်ကြည့်ခြင်းဖခင်အလောင်းတော်ကြီးလူငယ်လေးဘုရားသွားတက်ကလေးရှိပြုံးလိုက်ပလားဆိုမအေကြီးကမျက်ရည်ကြကြသွားမျက်နာမကောင်းစားဘူးအဲ့ဒါနဲ့အမေရဲ့ပါကြောင့်မိအေကြတာဆိုတော့သားရဲ့မိရဲ့ဗဇာတက်ကတက်ကလေးကအောက်သွားနဲ့ထိတဲ့နေမှာဘယင်ဖြစ်လိမ့်မယ်ဩအမေကလည်း သားပြည့်အမေဘေးအမေတော်ပေါ့ဩငါသားရဲ့မင်းတို့သူချမသိဘူးဘယင်ဆိုတာမောင်မမိတ္တန်နဲ့အမကြီးနဲ့မူကြီးမယားရီနဲ့သူတို့ကမင်းကိုဂုံတိုက်ကြအမေကြီးကိုစော်ကားမိလိုက်မယ်ဟင်ဒါဆိုအမေကိုစော်ကားမယ်ဘယင်စီစိမ်ငါမလို့ခြင်းမူတဲ့တက်ကိုဖြတ်ပြခဲ့ဘူးတဲ့အဲ့ဒါအလ္လာဟ်တန်းသာလှုပ်ကြည့်ခြင်းပါတဲ့သူတို့ကောင်းတို့ဖရာသန္တာတော်ကြီးဟုတ်ထန်ဒီမောင်လုံးဆန်ဒီလှူကြတယ် နာငါတေကိုနေ့စဉ်ဆုံးနေကြတဲ့အရာကသရောကောင်းတို့တခါတခါလေးမှလူတန်းခွင့်ရတယ်။သာသနာကတခါတခါမှပေါ်တာ။လာမဲ့ကဘာတသိသာသနာမရှိတော့ဘူးသရောကောင်းတို့။ရှေ့လာမဲ့ကဘာသိဆုံးကချင်းလုံးမှကက်ခွင့်မရတော့ပါ။သာသနာမထွန်းကားတော့ပါ။ဖျားပွန်းတော့ဘူး။သူကနောက်ဆုံးဖြစ်တဲ့ဟောလာအနုတ္တရိယကမြင်ကြပိုင်းဆိုင်တရိယနိုင်မှုယုစုလုံးကျွေးသင်တွေးလေ့ကျင် သင်တွေးလေ့ကျင်ပါတယ်သရောကောင်းတို့သင်ယူတဲ့လေ့ကျင့်တာတွေးခေါ်တာအဲ့ဒီကောင်တို့လောကီအတ္တပညာတွေအပြောအပါတေဇိန်ခန္တီတွေအဲ့တာတွေကိုသင်ယူကြတာကသရောကောင်းအနေဆုံးကိုသင်ယူနေတာဘာသင်ယူရလဲဟာဇိန်ခန္တီတွေဟောတဲ့သင်္นานတွေရှိတာပေါ်ဘယ်လိုဇိန်ခန္ရင်ပို့ပြီးတော့ဟောလာလူသားတွေစိတ်ကိုဆွဲဆောင်နိုင်လဲဆိုပြီးတော့ဇိန်ခန္နီနဲ့ဇိန်ခန္ပစ္စည်း ထုတ်လို့မအတ္တပညာတွေကအနိုင်ဆုံးကိုသင်ယူကျွေးစနေတာအလ္လာဟ်တန်သာကဘာလဲသမ္မာအာဇီဝလုပ်ငန်းတွေဘာလုပ်ငန်းတွေအမြင်စားကိုသင်ယူတဲ့ခါကဘာလို့ပရိယတ်သန္တာတော်ကြီးတရားဓမ္မတွေနာယူပြီးတော့ဗုဒ္ဓစာပေဗုဒ္ဓတရားတွေလေ့လာသင်ယူနေကြတာကအမြင်ဆုံးကိုသင်ယူခြင်းဘာသင်ယူခြင်းလဲအဲအဲ့ဒါသင်ယူပြီးရင်ကိုယ်တိုင်လေ့ကျင့်ရအောင်မယ်ဘာလို့အောင်မလဲ အဲ့လိုကိုယ်နဲ့တရားဓမ္မလေ့ကျင့်ကမှအမြင်ဆုံးကိုသင်ယူခြင်းကြံတယ်လို့ခေါ်တယ်။ကဲဘုန်းကြီးတို့ခေါ်တဲ့အမြတ်ဆုံးခြောက်ပြိုတရားအစအစုံအကျောင်းမြင့်လေးရုပ်လုံးပေါ်ပါပြီ။တရားသိနိကောနောက်ဆုံးကထာအာလုံးလည်းဟုတ်ချီရ။ဓမ္မဟိကိသမတဘအခတာရောတထာကတာ။ပရိပန္နပမောက္ခန္တိ သာယိနောမာရဗန္ဒနာဘေခွေမိသာလေးပါးချစ်သားချစ်သမီးအပေါင်းတော်ဒေထံကေတံဘုရားရှင်တို့မိဒီကအခန္တာရောသေချာကြနလမ်းညံပြပြီးဟောကြားယုံသာတနိုင်ကြပါကိုဤဘောကြီးတို့ဖြတ်မိပါမယ်မြတ်စွာဘုရားနဲ့တန်ခါးတွေဟာလူတွေကိုနှိပ်ပံရအောင်ပို့ပေးနိုင်ရဲ့လား ပို့မပေးနိုင်ပါဘူးပို့ပေးနိုင်ရလားဘာပဲပေးနိုင်တော့ကျင့်စဉ်သာပေးနိုင်တယ်ဘာပေးနိုင်တော့အဲ့ဒီကျင့်စဉ်ဘယ်လိုကျင့်ရမှာလဲကိုယ်တိုင်ကျင့်ရရမယ်ဘယ်လိုကျင့်ရမလဲ
ကိုယ်လုံးမှာကိုရမယ်ကိုစားမှာကိုဝမယ်ကိုစားရင်ဘယ်လိုဝပါလိမ့်မယ်ကိုလို့ရင်ဘယ်လိုရတယ်လဲဒါသမအေတသမအေဝဒါကြောင့်သာလျင်ကေစာချင်းစဉ်တို့ကတော့ဒုမေဟိတဲ့တို့ကိုယ်မှာသာလျင်အတ္တပါကြည်ပြန်ရကြပါကုန်လား ဇာယိနမနမေသောအတုကြကုန်လျက်ပရိပန္နအောင်မြင်ပေါ့ရောက်လာသောရအောင်ကျင့်နိုင်သူတို့သည်မာနဗန္ဒနာမမင်းရဲ့နာဖွဲ့ခြင်းမှာမမောက်ခန္တီပြဲမြောက်လလန်းကကျွတ်တဝဲနိုင်ဘေအံကတိ ကျေတ္တယောသမ्याတကလုံးလေးတွေတလုံးမှလွတ်မသွားရအောင်မကြားလိုက်ရတာမရှိရအောင်အာယုံဆက်ပြီးနားထောင်ပါဝိပဿနာရှုတဲ့အခါမှာပရိယတ္တိစာပေသဘောတရားပိုင်းနဲ့ပฏิပတ္တိလက်တွေ့ကျင့်စဉ်လုပ်ငန်းပိုင်းဆိုပြီးတော့အပိုင်းနှစ်ပိုင်းရှိပါတယ်အဲ့ဒီစာပေသဘောနဲ့လက်တွေ့သဘာဝကို ကျွမ်းကျင်တက်မြတ်အသုံးချလောက်အာဟုလောက်အောင်ဖြစ်လေ့ကျင့်ကြရတာဥပဒနာရှုတယ်လို့ခေါ်ပါတယ်အဲ့လိုလေ့ကျင့်တဲ့အခါမှာအဆင့်၅ဆင့်ကိုတပြိုင်နက်အချိုးညီညီဆောင်ရွက်ကြရပါတယ်အဲ့ဒီအဆင့်၅ဆင့်ကဘာလဲဆိုတော့ပထမအဆင့်ကကြိုတင်ပြင်ဆင်မှုစေပြေလုပ်ငန်းကြီးကိုပုစွာရှိပါတယ်လို့အဲ့ဒါကိုပရိကံလို့ခေါ်ပါတယ်ဒုတိယအဆင့်က มิมิရဲ့จำมาเยขานาโกอเปญอวะเนี่ยก็ญีลောက်แม้ขานาโกอนิทายุบงอสินဖြစ်ไปเอ้อดาโกอิริยาปัฏฐาอิริยาบงลูกขอပါတယ်ตัตติยะอสินก็တော့มิมิရဲ့บารมีฎักขันธ์เนี่ยย่อมเอาจี้บาล่ะแกอาลุญญัง